ငါရဲ့6လ22ရက်နှစ်2022ခုနှစ်ကျွန်တော်တို့ဝီတုဒ္ဓိမဲ့ပထမဆင့်သီလနေ့ဒေသပိုင်းဆိုင်ရာမှာပြီးခဲ့တဲ့အပတ်ကပင်စကသီလ၅ပါးအပြားမှာနှစ်တွဲရှိတဲ့ခြေကပထမပင်စကသီလပြီးခဲ့ပြီဖြစ်ပါတယ်အခုကျွန်တော်တို့ဒီနေ့ဒုတိယပင်စကသီလဖြစ်တဲ့စာမျက်နှာ52နှစ်เนาะမှတ်စုစာအောင်စာမျက်နှာ52နှစ်မှာဒုတိယပင်စကသီလဆိုပြီးတွေ့ပါလိမ့်မယ် အဲ့ဒီမှာဒုတိယပိစကတိလာ၌ပါဏာတိပါဒစသည်တို့ကိုပယ်ခြင်းစသည်တို့ဤအစွမ်းအားဖြင့်တိလာ၅ပါးအပြားရှိအဲ့ဒီမှာစာပိုက်အနေနဲ့ကြည့်ရင်ပါဏာတိပါဒစသည်တို့ကိုပယ်ခြင်းစသည်တို့ဤအစွမ်းအားဖြင့်ဆိုပြီးတော့တွေ့လိမ့်မယ်အဲ့ဒီမှာစသည်စသည်လို့ကြားထားတာနှစ်ခုတွေ့လိမ့်မယ်ဒါကြောင့်ပါဏာတိပါဒစသည်တို့ကိုဆိုတဲ့အတွက်ကြောင့်ဒါဒီပယ်ရမယ်တရား เนาะตะนี้อาภิเปอัดเตเตยาเปอัดเตเตยามาปานาติปาตาสติโตโกဆိုရညာအဲ့ဒီစသည်တွေဒီဘာလဲဆိုတာဓမ္မမိတ်ဆွေတို့ဖတ်ရင်းနဲ့တတိထားသွားပြီပါเนาะစသည်တွေဒီအခုပါဏာတိပါဒလို့စပြထားရင်နောက်ပိုင်းဘာတွေပါအောင်မလဲဆိုတာအဲ့ပယ်အပ်တဲ့တရားတွေကိုလည်းတတိထားသွားနောက်တစ်ချက်ဒီဘက်မှာပယ်ခြင်းစသည်တို့ဤဆိုပြီးတော့တွေ့လိမ့်မယ်အဲ့ဒီပယ်ခြင်းစသည်တို့ဤဆိုတဲ့နေရာမှာတော့ 5 ပါးပြရလိမ့်မယ်အဲ့မှာ5ပါးဆိုတဲ့နေရာမှာပယ်တယ်ဆိုတာဘာတွေလဲဆိုတာကိုခုဓမ္မမိတ်ဆွေတို့ဟဲ့လားရှင်သာရိပုတ္တရာမထေရဟောကြားအတော်ပရိသန်ပိဒါမေပါဠိတော်နဲ့လေ့လာကြည့်ရဟုတ်ပြီနော်သီလသည် 5ပါးဖြစ်သွားပုံလေ့လာပါလိမ့်မယ်ဒါဒုတိယပင်စကသီလရဲ့ထူးခြားချက် ပထမပင်စကသီလကြတော့သူ့ရဲ့ပုံစံကိုကြည့်တဲ့အခါမှာပုဂ္ဂိုလ်အစွမ်းနေတဲ့ကျမတို့ကြည့်သွားတယ်ဟုတ်ပြီနော်အဲ့ဒီမှာလူသားမနေရဲ့သီလစသည်တို့ဤအစွမ်းဆိုတဲ့အတွက်ကြောင့်ပုဂ္ဂိုလ်ပေါ်မှာအဓိကကြည့်သွားတယ်ခုဒီနေရာမှာဒုတိယပင်စကသီလကြတော့ဓမ္မအနေနဲ့ပဲအခုကြည့်တော့မယ်နော်ပယ်အပ်တဲ့အကုသလဓမ္မတွေကဘာတွေလဲပယ်ချက်တဲ့ကုသလဓမ္မတွေဒီဘယ်ဟာလဲဆိုတာ ਨੇ က
ဒီနေရာမှာအာဂုတုရဲ့စံကျင်ပဲဖြစ်ပုံပါလိမ့်မယ်။နောက်တစ်ခုပြဒီကပြချင်နော်။ပေကျင်းစသည်တို့၏အစွမ်းပေကျင်းစသည်တို့၏အစွမ်းပေါ်မူတည်ပြီးတော့ဒီသီလတို့ဒီငါးပါးငါးပါးစီပြသွားတာလီလာတော့မယ်။ဒါကြောင့်ပေတာတွေဒီပေကျင်းဆိုတဲ့အတွက်ကြောင့်ဗာဒီလဲလို့ကြည့်ရင်ဖတ်ရင်းနဲ့တွေ့သွားလိမ့်မယ်။ပေတာပါမယ်။ရှောင်းကျင်နာပါမယ်။ ဒီနေရာမှာအာဟုတုရဲ့စံကျင်ပဲဖြစ်ပုံပါလိမ့်မယ်။နောက်တစ်ခုမလွန်ကျူးချောင်းပါလိမ့်မယ်။အားလုံးပေါင်း၅ခုတွဲလိမ့်မယ်။အဲ့ဒီမှာပရိသန်ပိဒါမဲ့ပါဠိတော်၌ဟောတော်မူပုံဆိုပြီးစလုံးမဲလေးတွေနဲ့ရေးထားတယ်။နံပါတ်1အနေနဲ့တွေ့မှာပယ်ခြင်းပါဠိလိုပြောရင်ပဟာနာ။နံပါတ်2အနေနဲ့ပြောရင်ကျင်ခြင်းကျင်ခြင်းစာရှောင်ကျင်တာကျင်ခြင်းဒီပါဠိလိုပြောရင်ဝေရမဏိ။ ဝေရမဏိလို့လည်းသုံးနေဝိရဒ္ဓီလို့သုံးနေပေါ့နော်ဒီနေရာမှာဝေရမဏိနောက်တစ်ခုကဒီစန့်ကျင်ကြောင့်ဖြစ်တဲ့စေတနာနော်အဲ့ဒီစေတနာဆိုတာဖြစ်ပေါ်ပြည့်တဲ့ဒီပေါ်မှာတိုက်တွန်းလို့ဆိုတဲ့နေရာမှာအခုဥစ္စာကသီလနဲ့တွဲနေတဲ့စေတနာဆိုတော့အာဟုစေတနာဖြစ်မလားကုသိုလ်စေတနာဖြစ်မလားပယ်ရမယ့်တရားကပါဏတိပါဒစတဲ့သူ့အသက်သက်ချင်းဆိုတာအာဟုတလဓမ္မအာဟုတလဓမ္မနဲ့ စံကျင်ပဲဖြစ်တာဒီကုသိုလ်စေတနာဆိုတဲ့အိုင်ဒီယာတော့ဝင်သွားတယ်ဟုတ်တယ်လားစေတနာဒီသဘာဝစိတ်ကစိတ်အားလုံးနဲ့ရှင်လားမရှင်ဘူးလားရှင်တဲ့နေရာမှာအခုပါတဲ့စေတနာဒီဟလာအာဟုတုံနဲ့ပါဏတိပါဒမှာရှိနေတဲ့ပါဏတိပါဒဆိုတဲ့ဒုညယမှုမှာရှိနေတဲ့စေတနာမဟုတ်ဘူးသူဒီအခုတိလာထဲမှာပါနေတဲ့စေတနာဆိုတော့အာဟုတုဖြစ်တဲ့ပါဏတိပါဒနဲ့ဒီဘက်ကတိလာမှာပါတဲ့ တူညီနေလားစန့်ကျင်နေလား။ဒါကြောင့်စန့်ကျင်ပဲဖြစ်တော်လို့ပြောရင်ဓမ္မမိတ်ရှင်တို့အိုင်ဒီယာကုသလကုသိုလ်နဲ့ရှင်တဲ့စေတနာ၊ဇေကုသိုလ်လဲဆိုဒါနနဲ့ရှင်တဲ့စေတနာမဟုတ်ဘူး။ဘာနဲ့ရှင်ပါလဲ။သီလနဲ့ရှင်တော်စေတနာ။အဲ့ဒါစာဖတ်ရင်းနဲ့ကိုယ့်အိုင်ဒီယာအဲ့ဒီရောက်သွားအောင်။ဟုတ်ပြီနော်။နံပါတ်၄အနေနဲ့ကြတော့ပိတ်ဆို့ဆောင်စည်းခြင်းတန်ဝရ။နံပါတ်
给了他东西多不容易的他们。不过咱的呀谁谁嘛没那么白的的给我呢你的呀。咱呀叫你对谁能够给你嘛他抓来不要他呢。
好比喏，阿里干的比着，我这干的哟，家也干的哟，两手端用，为这个嘛。好比喏，阿古提拉手啦，把我这个听下啦。家也干的，我这干嘛听下来说，家也干，我这干的，阿古做这个，没切多啊，上开嘛，好不啦？他所以，家也干，我这干的，两手端啦，为这个嘛，给你打，所以提拉个。家也跟我自己跟你没论住啊听下来一段阿威这个嘛。后面呢阿龙帮本来哭八段来说阿姑。阿里嘛北京沙地路一阿算少阿伯奥山呢变成北京金金三金北撇清北手上子一天呢没论住金。阿罗本来没有阿牛的巴拿地巴扎嘛阿牛。阿里路为巴拿地巴扎你呀嘛。阿里那扎那表暖人嘞，阿牛，家里表暖人嘞，阿牛啥地片多了嘛？这里做，阿古白阿姐，阿古的啦，这马里的，巴里来说了，阿用表多，阿里阿古的啦，这马蛮的妙，阿姐阿姐呢，阿拉白梅、金梅、三金梅、白素梅、马龙珠嘞，阿姐呢，做一碗，提拉的阿巴多不？喏，阿哩 idea 完毕了，不做这样的，给他说一，他妈没睡呢，刚人家啥不说来吧。跟背来着，提拉罗提，阿巴罗提，嘞，接触了先，先打里波德拉，没听人家，怎么如果面刷皮也故事啊，好比喏，这身边比较好点嘞，来再跟啥朋友们，那么这巴拿地巴扎，巴拿地巴扎古，人家嘛个北京，北京巴哈拿地，巴拿地巴扎古，北京巴哈拿，北京巴哈拿古嘞提拉。哇北京去多孤独谁就不那孤单。北京我咱们表演北京吧把那里把他说的没告诉我北京把他那里提了你把他他拿来多少北京路咱们没拍了。他妈没说路这个就等差不多不顾你啊所以他都不报了。北京说的你啊嘛把他那北京说的把他那说的你啊嘛白阿的这样是的白阿的这样是的那确实的。白阿的个孤独了阿孤独了。阿孤独是的白阿的这样。好比喏那里阿孤独个白阿的孤独个。大家孤独是的 definition 个第一个叫嘛定给不累的。第一个叫定不累就得对。没听第一个叫没听呀呗那唯独里面个这里的都是来拿糖来着喏孤独说的孤独拉说的巴黎啊你比如拉的孤独拉说的巴黎路表演阿孤独这样的一个白天路孤独路都没好比喏他说的白天的这样的巴哈这巴白天的这样的巴哈一个好比喏阿古德拉杰玛苏的白阿多杰亚的古古德拉杰玛嘎达白德的他说因巴拿地巴扎古白金的巴哈纳米一路就来的阿里嘛巴拿地巴扎古少过起来因他个是个老我哈的纪念等你亚的表演都得得亲属的杰亚第一个编辑嘛他的古德拉阿古德拉萨第一个纪嘛第六亚他说因巴拿地巴扎的都在得亲都在得亲的巴黎路这些个个记来着多的好的啦
都在这间巴那地巴扎的找的木匠皮路的阿比的妈妈来了给白羊的时候吃一阿比的妈的阿比的妈说明怎么都定你了阿比的妈可能真有定你了巴黎肉定你了阿比的妈可能真有金秀阿塔格塔真有定你了真有定你了金秀的定就真理定啊真有定明明阿里定就真理可能阿比的妈可能真有金秀的定来扎的病人阿比的妈比的个巴黎肉几股腰都讲他别的干过，那公司老一见瞧他了呢，走啦么走啦？他讲接触到钱，来的三罗皮阿姨啊，顶就说的顶个哈讲了，听没对吧呢？啊，别的嘛，有都讲有，别的干那不，别的干那不，一见瞧弄弄路路嘛，是不咯？你顶就讲了呢，不得别咯，他都也出家在过年来的苦表了。啊，讲别的嘛，困难讲过，经冲他的。啊，估计嘛路，顶就是嘞，顶下讲了，顶他家人们，别的个那暴龙个，啊，经冲个嘞，顶管也没呀。他讲啊，别的嘛，顶就估计嘛路，你哪里那样嘛？啊，切干家家，生意的家，然后经冲个嘞，顶他外面，哎，然后都有啊，这边那的话，对对恰恰哪来谈？别的个那暴龙个，啊，经冲对他人嘞，住嘞一堆，啊，他别的嘛讲你的啊，姐。把你罗的你拉面，都在那有你拉面水，你一切干你呢多路亚面呀。他说一股的妈没水面，把那地把家水的都得在清理，阿古多拉古多拉是提前不罗妈妈的。咱们怎么说话？我也把你呢，不咋把咋问你你呢，没有怕拉你呢，你刚怕搞你呢，追个伢的，下搞的妈搞你呢，追个伢了，都在这点啥，没搞木路咱们地他了，又有路的要过。把那地把着都在在在说，古都拉阿古都拉路边，都不敢贴近贴马步。人生在这搞哪边，都不话就多了。他搞那路费，路搞那路油麻烦。后边喏，怎么说啊？你又怕啦？你把你刚怕搞那追给伢的，到时看谁家刚他妈搞你呢？谁给伢的追着？不打怕打，无人搞的要吃哪里一看嘛？都在在在说，没搞没啥了，第一啦。大兵们。不露嘞，把嘞，古德拉德马拉，阿古德拉德马拉路没得卡站，哥话第一个阿缅边境啊，白牙没说第一个个边境都也有龙波啦，这你阿弟个缅甸朋友说出差来哒，他说都在在经历把那地把那地对呀，第一个个边境多的木匠皮一路灯光细拉么细开了，细开的一拽。咋的？阿古德拉德马是的，他说因把那地把那地说的都在在经过。北京是在巴哈那，北京是在巴哈那是阿古多北拉是在个，是里拉查的杜加罗查的古多是地多拉么地多拉，哎罗阿古多巴那地巴扎是在，就是也真的阿古德拉干嘛的查的呀？塞瓦么修啦？哎罗北的这呀的古德拉干嘛的查是地呀？么地嘛是在一堆哇，是比如起来，后边喏哇啥嘞？北疆去多，孤独谁就不的。他老，好了，一大辈里的，十二月一的，好家辈的，不过的，他老一起这么入宝嘛，各路那死的来上念他的。那咱们来了多嘛，所有的讲几百嘛，北疆去多，孤独谁就不路，其他的一转，哥啊，这车，啊，比他妈公路上底下就来了他的都是，哦，俺都等开了，家里有几样的来变色路也没呀。孤独说的嘛，白得的。阿孤独说的，白阿得说，提着钱来的，包没包？他讲人家嘛，白长起多，孤独谁就白的，谁就白路追，把那把包来路对呀没？谁就白说，谁家不巴扎，谁家帮欧巴扎，谁家谁呢欧巴扎，就是挂皮的说的个，谁的对？他讲谁就白路追人追人，谁高谁的对高路？什么没水面低下来的？大哥，怎么落的呀？落，好啦，什么没水路？这你阿边表演最好的呀嘞！那边喏，扫里拉拉地路，这老弟哪里呀的？说怎么没水的？你那不喏阿边呢？他怎么没水路最好吧？怎么落龙啊？说哎，老弟是没表话哦，表白没多嘞，没水哦。那怎么落的呀？这你阿边表演，今年西部个呀啦，高顶高的路哎，那湖南奶奶、地南奶奶高开呀啦，啥里来拍啦？哎，路呢？家拉肉，你老你一对做呢？家拉皮，所以就叫做大皮青啊。怎么没收入？噶怎么都收他那里哦？便宜皮肉，乡里的吃没？怎么都是要啥皮卡啥收？怎么都一对呀？不老么么吃的？哎，你没对的，一对来呢？来对的老可以背个呀，那么背个呀？
哎呀，那个你得加拉比，最重要嘞大拉比，再远嘞亚拉比，是咯？第二嘞，我他妈没水了，那你他妈没水了呀？他妈没水了嘞，不敢搞嘛嘞。好比喏，不越不越搞了，咋办没？不越不越搞嘞，是嘞，他妈乱嘞追吧嘞，我再远啊加拉比，亚拉比说嘞你呀嘛，孤独说嘞老的哟，阿些那个皮袄没露差异，他妈肉白个，细白三样的哟，肉白三样的哟，加没加？有买三呀，家来没啥的，要啥的，男的欧罗没，有嘞欧内比，男的欧拉比，所以起码说老板一下子干那边，等下边来说了，到底阿内来了，没了，到底阿刚嘞，起码说八楼阿来说，有空阿个啥到的，西瓜的，家的乌都你猜你高楼户，少少爷呢，你有空阿刚你阿的路，男空阿刚啊八楼阿来说。孤独，老的，老阿姆拉姆老，他妈没水路来了，你呗。